တော့မလုံးနဲ့လေခေါင်းနဲ့ကွဲကုန်မယ်လို့မင်းမပြာဝင်တိုက်တာမောင်ပိနေပြီ။ရပြီဆက်ဆော့လိုင်းကြပါလို့နော်။ကျွန်တော်ကတော့ခြေတော့ထုတ်ပြ။အဲမရောက်နေပြီတော့အိမ်။မင်္ဂလာပါခင်ဗျာဝေလာလာနဲ့ like and share လုပ်ပေးဦးနော်။ like ကြလို့ပြန်လွှင့်ပေးတယ်နော်။ဝေလာလာနဲ့ like and share လုပ်ပေးပါ။အိမ်ကတော့တည်တယ်မလား။ကျွန်တော်တို့ထိုင်းသေး။ဒီဘက်နေပြီ။ထိုင်းသေးရကားတည်းကအိမ်လို့ပဲ။မင်းရှိရသွားတယ်ကင်မရာရိုက်တယောက်တည်းလဲနော်အင်းကအရန်ကြီးတော့အကျယ်ကြီးတော့မဟုတ်ဘူးဗျအင်းကဒီလောက်ကြီးမကျယ်ဘူးအင်းကဒီလောက်ကြီးမကြည့်ဘူးအပဒီဟာကြွက်ဟာလူကအသေးငယ်ဖြစ်ရှိလူနည်းနည်းစောင့်လိုက်ဦးမနော်အင်းကဒီဇိုင်းကိုတစ်ချက်ရှိုးလိုက်ဒီမှာကြည့်ရောအင်းကလုံးဝကြောက်စရာကြီးဝိဉ္ဇဉ်ကြိုင်ထဲမှာဝိဉ္ဇဉ်ကြိုင်ထဲမှာဆိုတော့လေတပတ်လည်းဘာမှမရှိနော်တို့မျိုးဒီမိသားစုတွေတ냐လာတက်တယ်ဆိုတော့လေတက်တဲ့လူကလွယ်ကူပဲတက်သွားကြုံပဲနော်။ဘာကြည့်လို့လဲဆိုတော့တော်ထဲမှာဖြစ်နေအိမ်။အဲဒီမှာလောပါချစ်သွားတာလေလူတွေကို6တယ်လို့ပြောတယ်ပေါ့နော်။အားကြောင့်မလို့ကျွန်တော်ဒီမှာဒီလိုသတင်းပေးလို့လာရိုက်တာပေါ့နော်။အိမ်ကအဲကြီးတော့ကြီးတယ်။မိသားစု5 6ယောက်လောက်ကိုကောင်းကောင်းနေလို့ရတယ်နော်။ကတော့မကောင်းဘူး။အိမ်ပုံစံကြီးကလည်းအိမ်ပုံစံကြီးကလည်းကြောက်စရာ190နဲ့200ဟုတ်ကဲ့မင်္ဂလာပါခင်ဗျာလိုင်းแชร์ထားတယ်တဲ့แชร์ပေးတဲ့သူတွေအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာเนาะအိမ်တက်တာဆိုတော့ခဏတော့ဟိုအိမ်ထဲကမဝင်ခင်အိမ်ပတ်လိုက်အိမ်ပတ်ရရင်လည်းလူဆောင်လိုက်အပေါ်မှာမင်းရှေ့ရသွားငါထိုးမယ်ဒီဘက်ပတ်တော့ဒီရပတ်မယ်ဒီဘက်ကိုတူတော့ဟုတ်ကဲ့ငါတမီးထိုးပြီးမှာပေါ့မင်းရှေ့ရသွားခင်ဗျာရှေ့ရတင်မယ်အနည်းနဲ့လက်ကြည့်လိုက်ပါဦးတော့ငါချင်းမင်္ဂလာပါမင်္ဂလာပါနှုတ်ဆက်လိုက်ပါမင်္ဂလာပါမင်္ဂလာပါဒီနေ့ခုံးနေရပေါ့ရေးသေးလဲတင်းမလာရဘူးအိမ်ကတော့ပိတ်နေသက်သက်လေးလုံးဝခြံကြီးတော့အားလုံးမြင်တဲ့အတိုင်းပဲနော်တပတ်လဲဒီဇိုင်းကာလာအနေထားဟုတ်တစ်ချက်ရှိုးရှိတယ်ရှိတယ်ရိုက်တော့နောက်ကိုလည်းပြန်လှည့်ကြည့်ရသေးတယ်ကြောရှမ်းတယ်အိမ်ကဘေးနားမှာလဲတရက်ပင်ကြီးပေါက်နေတဲ့ပင်ကြီးကြီးပဲဟောကြည့်ဒီဘာမလို့တက်တဲ့ထားနောက်တော့ဒီမှာရေကန်ကြီးတဟာဟိုကျောက်စီကျောက်စီဒီနားမှာဖြစ်တာသူသူကပြောတာတော့ဒီအိမ်မှာအသက်ခံလာပဲပြောတာဘယ်နေရာမှာတက်ကြလဲတော့မသိဘူးလူချင်းကြီးတော့ချိုးချောက်ချောက်အတန်တော့မကြားရသေးဘူးပေါ်လဲမတက်ကြသေးဘူးဟုတ်ကြအင်းညာအင်းညာလောကကြီးပြင်မဲ့ကျစင် okay အယောက်3000မင်္ဂလာပါโอเคခဏနေဆိုလို့ရှိရင် 1K ပြီးတော့မယ်ဒီမှာအလလောက်ပဲတခြားဘုံမှာကြီးအများကြီးစွန့်တော့22ရောက်တယ်ပြန်စွန့်တော့ကြည့်လိုက်တော့ဒီ 1K ဖြစ်နေပြီဟာအစူးကြီးပြီးရှူးနေတယ်မင်းတတိထားနော်ဒီသားဒီသားဟောငါဒါကြီးကနေနေနေတော့ကြောက်စီတာရောဟိုတော့အိမ်ကြီးကွာဒီအိမ်ကြီးကတစ်အိမ်ဟိုတော့ကတစ်အိမ်နှစ်ပေါင်းတော်တော်ကြာနေတာမှရှိနေနော်နှစ်ပေါင်းအနည်းဆုံးတော့လူမနေတော့လာပါမှာပဲအနည်းဆုံးနှစ်ပေါင်းဝါလောက်ရှိနေအဲစနေကြတော့နှစ်15နှစ်လောက်ရှိတယ်မကဘူးရှိတယ်မကဘူးရှိတော့နေရနေတော့မှပဲဒီမှာရှာတယ်ဆက်စားပြီးတော့ပြုတ်ကြတယ်တိကကျွန်းနေอืมခမေးသတိထားလာရမှာရေကန်ကြီးကိုရေးတဲ့ဒီဘက်ကပတ်တာကောင်းတယ်ဗျာဒီဘက်ကဘီယူဆိုင်ပါခုနမှဒီနားလေးကိုတစ်ချက်သွားခြင်းနဲ့ဒီနားလေးဒီမှာလေးမင်းတို့ရလေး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 စိုးရီဟာစိုးမဘူးတပြေးပြင်းလို့ခဏတော့အိမ်အောက်ကိုတစ်ချက်ကြည့်လိုက်အောင်အခုကျွန်တော်တို့အိမ်အောက်မှာဗျနော်အိမ်ပေါ်တော့မတက်သေးဘူးတော့တဲ့အိမ်ပတ်ဝန်းကျင်မှာဘယ်လိုပုံစံအနေထားလေးတွေများတွေ့ရမလဲဆိုပြီးတော့ကျွန်တော်တို့ live ပတ်ပြီးတော့ကြည့်နေတယ်ဗျနော်လက်ရှိမှာတော့ဘာမှတော့မတွေ့ရသေးဘူးဗျနော်ဒါကြီးပြိုကျထားလာကွာဒီဘက်ကဒီရဲ့ဒီကောင်ရဲ့အဖီအပေါ်ကြီးတတိထားတော့ညနေမိုးကြီးပြိုကျတာဒီကောင်ရဲ့အဖီဘောင်းမော်ဒီဘက်ကိုအဖီဆွဲထားလာဒါကြီးပြိုကျထားတာဒီအမိုးကြီးတတိထားဘောင်းမော်ကျဟိုမှာရေကန်ရအုတ်ကန်တွေ့လားဟိုမှာရေကူးကန်ပါရေကူးကန်လားဟိုမှာတွေ့ငါငါရှက်တော့မနောက်ကလာ
ကျက်တရလည်းအော်ရင်ဟာဒီမှာအခန်းတစ်ခန်းဟင်โอ้ยเอามาไอ้คันนะคะไอ้เนี่ยตัวไม้ดิวะเนาะโหร้องอ่ะไอ้นี่ตัวไม้ดิติดในนี่ไปซอกโอ้ my god มาเอาเดี๋ยวก่อนจ้ะมายีกู้กันยีกู้กันติดๆนี่หลุดท่าละพาบะลองนี่อายหึยีกู้กันคงลีอยู่เนี่ยกูก็มาทายกูนี่เป็ดซี้กินตัวก็ดีใจตลอดตายอ่ะเออไม่เป็ดซี้กินตัวก็ตลอดตายอ่ะแชร์ไปเนี่ยตัวนี้อารมณ์เจซุอายิเต็มมาเลยครับเนี่ยไอ้ก็ซุยนี่แหละตรีทาเนาะเฮ้ยเนี่ยตลอดซุยนี่แหละอาเป้นี่แหละเนี่ยยอกบีนี่นี่เยะนี่เยะโอเคแชร์ไปเนี่ยตัวนี้มันชั่นขอไปเนี่ยตัวเงินนี่แหละเจซุเต็มมาเนาะဝင်ပြီးတဲ့အသက်ခံရတာလားတဲ့အင်းဒီမှာပြောတာကြားတာကတော့ဒီမှာဟိုမိသားစုဇော်လိုက်အသက်ခံရတယ်ပေါ့သူတို့ဘယ်လိုရန်ညိုးရန်စားဘယ်လိုပြဿနာရှိတယ်ဟိုဒါတွေကျွန်တော်လည်းမသိဘူးပေါ့နော်သူများပြောတာကြားတာပြီးတော့ဒီမှာသွားတဲ့လူတွေကို6တယ်ပေါ့နော်ဒီအိမ်သားမှာရဲရောင်တွေတွေ့ရတယ်ပေါ့နော်ဘူကျွန်တော်တို့လာတဲ့လက်ရှိလာကြည့်တဲ့အချိန်ဒီမှာတော့ကျွန်တော်ကပဲကြောက်လို့လားလို့မသိဘူးဘာမှမတွေ့ရသေးဘူးဒီအောက်မှာဒီဘက်တစ်ချက်ကြားလိုက်ဒီအောက်မှာလမ်းပေါ့နော်သူတို့ခုံမှာထိုင်ထိုင်နေဆိုဒီခုံလားမသိဘူးอืมบาเป็ดเด้ตรุเปียวอ่ะดิอืมดิมาชื่ออ่ะแลนอีดิเออตรุชื่อมาคงมาทายทายเนี่ยไอ้บาดินั่นเนี่ยคือดิคงขึ้นเลยเนาะจ๊ะนะเออหอบเลยมั้ยดิมาคงนี่ออกมาแลนชื่ออะลูกคงมาทายเนี่ยไอ้บาดิทายคงมาทายนี่ล่ะแล้วတွေ့อ่ะเลยสรุปตะเย่ไปเลยยีกูกันอย่างมายีสิ้นกูอ่ะมั้ยดิไอ้อ่ะเตียไม่เป็ดซี้กินตรงอ่ะสรุปตลอดเลี้ยงกูมาเลี้ยงซะบวยขึ้นมั้ยเปียเออดิแบบมาแล้วคงตะลงกว่าทายคงนี่ยีกูกันเป๊ะๆเลยมาถ่ายกองนี้ปုံซะชาไอ้บ่มาแลนสุดแล้วปฏิเลยเนาะอืมโหมาแลนตนเราก้าวนละเลยแลนโอเคไอ้เนี่ยมาซู6โจเปียวๆตันเลยเมียตนเราจ้ามะล่ะสุดแล้วตะเฉ็ดละส่งจี้เอาเนาะโอเคยอก900สะลุมิงคลาบาครับเนี่ยวินน่ะได้ตัวนี้แช่ไปได้จ่าได้ด้วยแล้วเจซุอายิติมาแล้วคอมเมนต์ผัดไปบาเด้ณีลิ้นแท้โอเคบาขณะคอมเมนต์ผัดไปมั้ยบ่เนาะอารมณ์อะไฉนนี้ขณะนี้ส่งไปเนาะเราอบอมตัดตีกว่าดิมาลิกาดิตะคู่ให้อ่ะนี่คุณน่ะไม่รู้อยู่แล้วแน่นอนแน่นอนกว่าดิมาลิกาดิตะคู่ไอ้เนี่ยบลูอีโดห่าลิกาดิอ่ะอายุมันตันดูจังโหกว่าดาไอ้อะแต่อะซิ้นนี่อ่ะดาไอ้เสียอีเต็ดเนี่ยกว่าอืมเนาะอืมอะซิ้นเนี่ยเนี่ยกว่าโอเคจนแมนเลดิผัดไปมั้ยบ่เนาะปีกันมาจนเราไอ้หมอตัดไปจนแน่ๆเลยหมวยหนอกไปแล้วเล่ามั้ยบ่เนาะเออแมนเลดิผัดไปบ่าแหละอ๋อမျိုးอู้เบญမျိုးก็แหละอกูแหละบาสะพันมาบ่าครับเนี่ยบาสะพันหน่วยมาပြောดาหมวยบากินบากะยูไซอกูแหละโอเคบ่ากระดอกกระดอกจนมาเลชิพเน็ดดิซี้ทาเลยบ่เนาะตูแล้วเลชิพเน็ดดิซี้ทาไอ้นี่ก็တော့อารมณ์กูเมียนด้วยแต่อายเว้ยบ่เนาะไอ้จนเจ้านี่บาบีโซ่เนี่ยนกาไตกอุกกฐาจีดองกะปินมยะอเปญซะเปียอบอตัดปะบาเนี่ยตรีท้าบาเนี่ยโอเคบาขณะนี้อบอตัดมั้ยบ่เนาะล้อๆเซ่ลูแล้วส่องเองเนี่ยมันเลดิแล้วผัดไปจินโดบ่เนาะตนอบอตัดไปแล้วชาพวยมุปิ้วลงไปโซโลชิงไลท์ดิตนผัดไปโลยาบ่ถูกบ่เนาะถ้าจำมาတွေ့လိုက်တလို့ပဲတဲ့အနီရောင်နဲ့တဲ့ဒီကောင်ကြီးညားမသိဘူးကဲဒီအိမ်တွေ့မှာရှိတယ်မကြွမလို့ရှိကြတဲ့အဲပုပ်ကိုတွေလူတွေပေါ့နော်ဝိညာဉ်တွေရှိလို့ရှင်အတန်ဖြစ်တော့လကောင်ရဲရောင်ဖြစ်တော့လကောင်ပြပါအဲပုံစံကားတဲ့အချစ်လက်ရပုံစံပဲတဲ့ဟုတ်တယ်ဟုတ်တယ် David Mo မင်းမောင်မောင်จ้องเนี่ยอาจารย์นี่ตรงตรีเนี่ยตั้วตายีเนี่ยโอเคป่ะเจซุติมาเลยโอเคจนอมวยไหนเผาะไหนนี่แหละป่าเลยป่ะเนาะพี่มาทวินเลยป่ะเนาะกูลักษณะมาတော့จนไอ้ออกมาป่ะเนาะไอ้หมอไม่ตัดเตยอูเนี่ยโหมาไอ้ออกตัดเตยมา6000หมูอยู่ป่ะไอ้ออกมา6000หมูอยู่นะดินาดิมาทายมาโหมาตอกหมูอีจีเว้ยถ้าไอ้ออกเห็นด้วยแต่ไดแมเองก็ต้อดิเป้ยโดก็ต้อมิชมามาก็ล้อชะไปเลย
ရက်တရက်ပြခလုံးနေလိုက်ရခလုံးနေတယ်ကားလော့ချထားတယ်အပြင်ကနေကားလော့ဖွင့်လို့မရအဖြူရောင်တွေးလိုက်တယ်လို့ပဲအဖြူရောင်ဟိုဟာလားမသိဘူးအင်းကအကြီးမှုပဲနဲ့တော်တော်ရင်ခုန်မှုပေါ့နော်အရောက်925ရောက်စလို့မင်္ဂလာပါခင်ဗျာရှဲပေးကြတဲ့ညီကိုတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ထူးခြားမဲ့ထင်တယ်ကိုဆိုင်ရေးအကြီးရတာကြောက်စရာကောင်းတယ်တဲ့အခုက2ရောက်ဆိုတော့တဲ့ပိုအားရှိတာပေါ့ကိုဆိုင်ရေးဂယူးဆိုင်ပါတဲ့နှင်းစီမေတဲ့ဂယူးဆိုင်ပါကိုဆိုင်ရေးတဲ့အားလုံးဝင်ကြည့်ပေးပါတဲ့ဘာလဲတော့မသိဘူးတဲ့ဘူဘိုးကနေကြည့်နေပါလေညီမပြေသူပြေသားတွေအားလုံးလည်းဘေးအန္တရာယ်ကင်းရှင်းပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်နော်ညီမပြေတဲ့အမြန်ဆုံးအေးချမ်းပါစေပလေးစားကနေကြည့်နေပါလေတဲ့ငါမင်းတမီးရှင်နေတဲ့တို့ပဲငါမီးအားကုန်ပါဆိုတကယ်ကဲတရဲရှာပြီဆိုလို့ရှင်မီးအားကုန်ပါလိုင်းမကောင်းတဲ့ဂျားတွေကကြည့်နေတယ်တဲ့နော်လိုင်းမကောင်းဘူးလားနိုင်ငံခြားမှာနေလိုင်းမကောင်းစင်ကာပူကနေအပင်းနေပါတယ်တဲ့အခုကတဲ့ညာဘက်ကြည့်လားဟုတ်တယ်ညာဘက်ကြည့်ดิခယူးဆိုင်ပါတဲ့ဒါမျိုးစောင့်နေတာကြာပြီတဲ့အခုတော့ကျွန်တော်ပေါ့နော်ဒီမှာထူးချားတဲ့ဆိုတဲ့အိမ်ကိုကျွန်တော်လာပြီးတော့ရိုက်ကူးတာပေါ့နော်ဒါကြောင့်မလို့ဘယ်လိုမျိုးတွေတွေ့ရမလဲဆိုတာတော့ရင်ကုန်စိတ်လုံးစားစွာနဲ့စောင့်ကြည့်ရအောင်ပေါ့နော်တွေ့ပဲတွေ့ရမလားဘာမှထူးခြားမှုမရှိဘူးပဲဖြစ်မလားဒါတော့ကျွန်တော်တို့ကြိုပြောလို့မရဘူးပေါ့နော်ကိုမြင်ရတဲ့အရာတွေမဟုတ်တဲ့ခါကျတော့6မ6ဆိုတာကြိုပြီးတော့တွက်ဆလို့တော့မရဘူးတို့ဘာမှအစီအယုံတမေတခင်ကိုတော်မိုင်းလို့လားကိုထင်ပြတရေတွေမကြောက်ဘူးတဲ့မော်ဘီကနေအားပေးနေပါတယ်မော်ဘီကနေအားပေးနေပါတယ်တဲ့ဟုတ်ကဲ့ပါ1တတမ 1K အားလုံးပဲမင်္ဂလာပါခင်ဗျာရှယ်ပေးကြတဲ့သူတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်နော်တတော်ချစ်ပြီးတော့တတော်ရှယ်တဲ့သူတော်တွေးရတယ်နော်အများကြီးကျေးဇူးတင်တယ်နော်ကဲအေးဘောစတ်တက်မယ်ညာဒီအမြတ်တယ်ဒီအချင်းမကောင်းဘူးဒီအချင်းနေမကောင်းဘူးနော်ဒီမှာအပေါက်တီးကြမသိဘူးအဲဆောင်းတော့မလာတဲ့အေးအောက်ကိုတစ်ချက်တော့ဝင်လိုက်မယ်ညာကောင်းပြီအေးပြီးမှဝင်အေးပြီးမှဝင်ကြည့်မယ်အေးကဲအဲဆိုရင်ဒီဘက်ဒီဘက်လာညနေလမ်းအပိတ်နေအိမ်ပတ်ဝန်းကျင်တော့လမ်းအပိတ်နေတရားသွားလို့မရဘူးဒီဘက်မှာလည်းဖြေကားဒီဘက်မှာလည်းဖြေကားတခုဒီဇိုင်းရအိမ်ဒီဇိုင်းရအရှိခေပုံစံမျိုးကြီးဒီဘက်လည်းဖြေကားကဲအရှိတာနော်ဟုတ်ပါမင်းရှိရပဲသွားဖြေကားတာဒါမန်လေးတွေလည်းဖက်ပြီအိမ်ဖြေကားလည်းကြည်တာအိမ်ကိုဖြေကားကိုလည်းတေချာဖို့နတ်နဲ့တေချာကြက်ထားတာကွာဟုတ်အဖက်သွားလို့ရရဲဝင်ဘာလို့တစ်တရာတော့အလုံးအကောင်းကြီးဟုတ်သူကြောင့်ကြောက်ကဲလူအန်ဒီမဖေးဘဲနဲ့ကြိုက်တဲ့ပုံစံလူနဲ့ရှိတယ်ဆိုတဲ့အကြောင်းလေးပြတ်သားလို့ရအောင်နော်ဒီမှာလူနာလေးကမြန်မာလေးမှတေးသွားမြန်မာလေးကခြံဆောင်ပါလို့ပါလေတခုပြုတ်ကျလိုက်တဲ့အတိုင်းမျိုးကျလိုက်တယ်ညာ
ော်ကြီးကတော့ပါသေးဆိုပြီးကတော့တော့ပါမှာကျင်ပါနေလို့ပါဒီမှာလည်းပြိုကျထားတယ်ကွာဒီမှာလည်းပြိုကျထားတယ်ပြိုကျတယ်ဒီပြုတ်ပဲဒီပေါ်လေးကပဲပြုတ်ကြတာလားဘာလဲဝုန်းလေတော့ကြာလိုက်နော်ဒီချိန်မှာဖားအော်တော့အတန်းကျွန်တော်ရင်ခုန်နေရပြီဒီဘက်ကဒီဘက်ကဒီဘက်တောင်းမှကြာလိုက်တာဟိုအခန်းလေးကဟိုကဟိုကဆွမ်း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 အတန်းကြာလိုက်တာဟိုဘက်အခန်းလေးကဒီအခန်းလေးကနေဝုန်းလေးပဲဝုန်းလေးကြာလိုက်တာတခုခုပြုတ်ကြတာလားဘာလဲတော့မသိဘူးနော်အဲတွက်စားလို့တော့ရရပေါ့နော်ပြုတ်ကြမယ်မင်းရတယ်မင်းလေးကြောက်တဲ့အထားသိနေတယ်သိနေတော့ထားကျုပ်ပြုတ်ကြမယ်ဆိုရင်သွက်ဆလို့ရပါဘာဒီဘောပြုတ်ကြလို့ရတယ်ရမှာဒါပေမဲ့ဆွမ်းတော့အတန်တွေတော့ကျန်နေလားကိုဘက်ခန်းတော့ဟိုဘက်ခန်းလေးရပြီးတော့ကြားလိုက်တာဝုန်းအားလုံးကြားလိုက်လားမသိဘူးဟုတ်တယ်တော်ကြားတာလေးကင်မရာထဲမှာပြပါတော်တော်တို့ကြည့်ရတာဖြင့်ကင်မရာထဲမှာပေါ်တော့ပို့အဆင်ပြေတာပေါ့နော်တကယ်ရအောင်ကျန်နေကြကျန်နေကျန်နေကြဒီခန်းထဲဝင်မယ်မင်းဝင်ခန်းလေးအတန်းကြားရတယ်ကြားလိုက်ခန်းအနေကြီးကဘယ်လိုနိုင်နေမလဲမင်းနိုင်ရရေအောင်တူတူကြီးဟုတ်တယ်တကယ်ပြောတာမကျသိန်းတော့ထားတာမကြည့်ဘူးဘလုံးမခန်းလေးဝင်တူညီနိုင်မင်းရှိရသွားမှာချောင်းကြည့်မင်းနဲ့လေးရစောစောအိုက်ခန်းလေးကြားတာပြုတ်တခုပြုတ်ကြားတာလည်းဖြစ်နိုင်တာပဲအဲ့မဲ့အတန်းတော့တော်တော်ကျတယ်ဝမ်းကျန်ရတယ်ရတော့ပေါ်တော့သွေးသွားပါဘာ။ကျန်ရင်ရတော့ဒီတော့ပဲ။ဟိုမှာတာလေးမှန်းကြည့်မယ်။ကြားလိုက်တယ်ဟုတ်တယ်ကြားလိုက်တယ်။ဒီခန့်ဒီခန့်ကြားတာကြားတာ။ဟိုတတိတန်းတော့ရောနည်းနည်းကျတယ်ရေးဒီမှာမိုးရွာရေးဒီဆိုပြီးအိမ်ကကောင်းကုန်ကြာ။မလေးလေးနည်းနည်းကျတယ်ရေးဒီတော့စိတ်ကြားတယ်ပေါ့။နိုင်အေးဟေးအင်းလှုပ်လှုပ်လှုပ်မင်းလှုပ်လိုက်တာမလှုပ်ဘူးလေ။တင်းနေပြောအေးတင်းနေပြောနော်အဲကစီးရဆိုလို့ရင်ထပ်ပြီးတော့ဒီတက်ကြမ်းလေးလုပ်ပြအင်းတင်းနေပဲနော်မလေးကဘာကိုခလုတ်တိုက်လဲလက်ဒီဒီခန့်နေပြီဒီနောက်တော့လို့အဆင်ပြေပါ့မလားဒီခန့်နဲ့ဒီခန့်နဲ့မဝင်ညင်လို့လားဟမ်ငါသားကြည့်ရဘယ်လိုရရလဲမင်းမှန်ကိုရီဒီစားသွားတော့ရဒီထားတာဒီထားတာဝင်ဝင်ဝင်အလောင်းရေမလုံးနဲ့လေခေါင်းနဲ့ကွဲကုန်မယ်လို့မင်းမပြာဝင်တိုက်တာမမတိုက်ဘူးလေငါဒီမှာငါတို့လေးထိုင်အောင်လေးကြည့်လေဟာလုံးမကြမ်းငါမှန်မှန်စားငါပေါ်တီတီလေးလို့ရမှန်နေမှန်နေပြုတ်ကြတာနော်အဘာမှမတိုက်ဘူးထိုင်လို့ဟာလုံးမဒီတိုင်းပြုတ်ကြမြေပေါ်ပြုတ်ကြမထီဘူးမှလည်းကားရယ်ငါထင်တာပဲဒီတန့်သွားထီလို့နေမယ်ကြည့်ဗာမကန်ရသေးဘူးဒီလိုလေးပဲလောက်ကြည့်ဟုတ်လားမဝင်နဲ့ရမဝင်နဲ့အဲ့ဆိုအခိုင်ကျန်နည်းနည်းတော့ထိပါသေးတယ်လက်လက်နဲ့ကားလိုက်ဆိုကြငါတို့ငါဒီမှန်ကျန်ကြခွတ်ထော်ပါကြငါပေါ်ပြုတ်ကြတော့ဘယ်လိုလာလို့ကောင်းကျန်ငါဒီကနေဝင်နေကြာမှာတော့ကောင်းပါလေမင်းဒီကဝင်ကြာမင်းအဲ့ကဝင်နဲ့ကြာရင်မှာကြာမှာမှန်နေကြာတယ်မှန်နေခွတ်ထော်ကောင်းအားနဲ့ဒီကတန်းနေမှာကွာဒီတန်းတရားဒီတန်းဒီတန်းနေငါတို့စီငါတို့မလာခင်တူကြပါလားကွာဟုတ်မှန်နေပါတော့ကြာမင်းတို့ကျန်လူအနေမသိနေဘူးမင်းဝင်ရအောင်ဒီခန်းလေးပြန်ဝင်မင်းမဝင်ငါဝင်မယ်ရောက်ဝင်ရအောင်ငါဝင်မယ်မင်းမဝင်ရမင်းတက်ခိုင်းမယ်ဒီအခန်းကဘာခန်းလဲဆိုသိချင်းဒီချိုးကန်ဒီချိုးကန်ကွာဒီဦးမင်းအောက်ကိုတရီဒီချိုးကန်နေပဲတက်ခိုင်းဟင်ရေရင်နူးနေအောက်ကိုတရီကဟောစောအင်းကတိတ်နေပဲနော်တကယ်ပြောထုတ်တန်းနေထုတ်တန်းနေဟောကရမရည်နေမကြုံမှန်ကြီးတူကြလာတာလေအေးလုံအောင်လုံးမကြဲမအောင်ဒီဘက်ကထိုင်ရဒီဒီတချောင်းကဘယ်ရဘလို့ကြုံဘယ်မှာရှိနေလဲတော့တတိမထားမိဘူးကြဲဒါမင်းပေါ်တော့အဖျားရောက်သွားမှာလားအေးဒီကြဲပြန်ပြီးတော့ရစ်ကြည့်လိုက်တော့ဆော့ဆော့နေရအောင်လိုင်းကြလာမှန်ကြီးပါကြာတာလေကြဲလူတို့မလုပ်ပါနဲ့တောင်းမှာမကြိုက်ဘူးဆိုလို့ပြန်မှာအားလုံးတွေးလိုက်လားမသိဘူးကျွန်တော်တုံငယ်ချင်းရဲ့အပေါ်ပေါ်မှာ
တန်းကြီးပြုတ်ကြတာမကြဘူးဆိုလို့ကျင်လဲပြန်ပါမယ်လို့တော့အရင်ပြီးပါတော့ဒါလည်းရှိတယ်ဆိုတော့အကြောင်းကြီးပြန်ရတော့ဟုတ်တယ်ပြုတ်ကြရတာ तू तू ခါပေါ်ကိုပြုတ်ကြပါနဲတယ်နဲတယ်ဒုတ်ချောင်းမုံကျဒီမှာမှန်နေပါကြမှန်နေရောဒီဒုတ်ချောင်းတွဲရက်ကြီးပြုတ်ကြတာဟုတ်ငါစဉ်းစားလာဒီဒုတ်ချောင်းကဘယ်မှာငကိုတည်းရှိနေလဲဆိုတော့သိကျင်တယ်ကွာတနေ့ရပဲပြေးဝင်လာတဲ့ဒုတ်ချောင်းလားဒါမှမဟုတ်ရှင်အပေါ်ကပဲကြာလာတဲ့တစ်ချောင်းလားကိုသိကျင်တယ်ပြီးမှပြန်ရက်ကြီးရတော့ကျွန်တော်တငယ်ချင်းပေါ်ကိုပြုတ်တစ်ချလိုက်တယ်လို့မျိုးရင်ဘာမှမဖြစ်ပါဘူးနော်ဘာမှမဖြစ်ဘူးလုံးမဖြစ်လာဘူး။ညနေလိုလည်းနဲ့ပုတ်လို့ရတယ်။ဒီလက်ထင်ပေါ်ပြ။ဒါဘူးလေကျွန်တော်ကတော့ပါလေ။ तू ကအရှိမလေ။ तू အရှိ तू ကကျွန်တော်အရှိမအပေါ်တက်တက်ရရပြီးတော့ तू ပုတ်ပြုတ်ကြတာ။ကျွန်တော်ကဒီနေရာလောက်မှာ။ဆော့ဆော့တင်ကဒီနေရာလောက်မှာနော်မင်းဒီမှာ။เนี่ยเนี่ยมันไม่ไกลหรอกงาไอ้ออกก็ไอ้อปอก็นี่จ่อเองเนาะว่าถี่มาซื้อรู้ติ่มั้ยอปอก็จ่อเองถี่มาซื้อรู้ออกก็นี่งงไม่รู้งูตุอไถมาวงอยู่รู้ยาซ้อๆอะไรดีคันเนี่ยแหละเนาะโหงาลุซ้อไอ้มอซ่าตะคันได้กรานด์เอ้ยดีซุยเนี่ยซื้อแล้วตัวตัวเอ้ยบ่เลยจอกเสกโกเผ่ไปแล้วပြောมั้ยဆိုရင်တော့ตุ๊บาตูปลุกจ่าနိုင်เนี่ยအချိန်နေมาလဲปลุกจ่าနိုင်เนี่ยအချိန်နေมาလဲရှိတယ်ว่าအားလုံးอ่ะซุยနေဟုတ်တယ်မလားအဲ့လိုပဲတွေ့ဟေးထန်တိကျွေကကျင်းညင်းနာကအဲ့လိုပဲတွေ့ငါဝင်မရအောင်ဒီစင်ခန်းနေတော့မင်းဖုန်းကင်တတိဟာနော်အောက်ကရမတွေနေအဲ့ခန်းကတိတ်ထူးခြားမှုမရှိဘူးဗာမဟိုနေရေချိုးကန်းအိမ်လာတက်ပြီเย็นคุณนี่ไม่ขึ้นเนี่ยเนาะออกเนี่ยเย็นนี่ซุยนี่เปียชงแต่หน่วยเรียงตัดเนี่ยเอ้ยไอ้ยาหมดหน่วยชินนี่ล่ะไอ้ยาหมดจะละวันนี้ไอ้ไอ้ยายังไม่เนี่ยไอ้ออกเนี่ยงาจี้ดาฉะดิไก่หาอยู่วะญัตนาเหี้ยบายเผ็ดวะตุ๊กกันดาไปชะไก่เอ้ยหมูอับแหล่กี้ไล่โหอยู่ว่ะดิบ่เนี่ยน่ะชื่ออันนี้เผ็ดตัวเลยพูดกินเลยเลี่ยหัดตัวเลยเย็นโหเนี่ยมั้ยเอ้าเนี่ยโหดิมาเนี่ยโหเนี่ยก่อนกูทําไมอ่ะยี้ไปตัวไอ้ชาญินๆกันไปแล้วตัวเอ้ย sorry หมูคุณน่ะบาแล้วสู้ไปជីไล่แล้วเล็ดตรงว่ะ sorry เนาะเอ้ยจุจุล่ะคุณน่ะจะมาหมั่นตาอีปยกจ๋าดูกางหมูดิมาดีตันอีเนี่ยหมั่นอีเนี่ยปยกจ๋าล่ะกันกางโหดีอปอกแท้อ่ะเฉ็ดเปลี่ยนปะไปကျွန်တော်ဒီအပေါက်ထဲရတာတိုးလိုက်မယ်ဆိုလို့ရှိရင်တော့အဲတေးကြတဲ့ခေါင်းပေါ်ကြာမှာအဲ့ဒါလေးပြုတ်ကြတာအဲကျွန်တော်ဒီဘက်ကနေဝင်တိုးတဲ့အချိန်မှာဒီအောက်ကနေငုံတိုးမယ်ဆိုပြီးတော့ဖြစ်သွားအောက်အေးမှန်ကြီးกว่าရက်ဆက်ပါပြီအဲ့လောက်ရှိတော့မလုပ်ပါနဲ့လို့ညမပြောလို့မရဟမ်ကိုယ်ကတရားပြောအောက်ထပ်မယ်အောက်လိုက်ကြည့်တယ်အဲစမဘက်ကပြန်ကြတယ်ဘက်ကပြန်လာအေးမင်းရင်စဉ်ကြည့်ကြည့်လိုက်မင်းမလိုက်နေတာတဖြည်းဖြည်းไล่มาเลยหมูซิ้นจี้เลยสอไข่มามั้ยล่ะสอง่าขันน่ะกูอ่ะไม่ได้เนี่ยเว้ยกูเนี่ยโหกล้องตรงรู้สิเนเนตีขันพี่เนาะดีอ่ะไอ้เหี้ยว่ะตรีเนี่ยนี้เนี่ยสอแล้วละขาว่ะรู้สิพี่มาอเป็ดซี้อ่ะตลอดเป็ดซี้นี่ดูล่ะเนเนพี่น่ะได้ขวายเนี่ยตัดไปเอาเจ๊ยะเดี๋ยวกระชากปักกูตั๋วจิตองล่ะตองโอเคนะโอเคอ่ะดีเออเอาแท็กกูซินได้คําเออเอาแท็กกูซินได้คําบอแท็กก็นี่บลูตันนี่จ้าเลยสรุปตีจริงเลยว่ะแต่ตุกาจ้าเอาแท็กก็บอแท็กก็ลงท้ายสรุปแต่จ้าละมือนี่ผิดแต่เลยไอ้หน้ากับปอกนี่แหละพี่ตะแยมโอเอ้รู้ไอ้นี่แหละนี่มาหอบปะเขาก็ใครมา
ဆက်တက်တက်ကြော်ပြီးဆိုတော့တရရတဲ့အိတ်နေပြီလားမသိဆဆွားဆဆွားတစ်ချက်ကတော့လုံးဝကျွတ်စင်နော်မင်းလုံးနဲ့တန်းနေပြူကြကုန်တောင်းလာရောက်ကြဘိုင်းလေကားတက်ကုန်เออเอี้ยปั๊บๆเลยเหลียวได้แต่เนี่ยปั๊บๆเลยเหลียวได้มันได้เลยคือที่ประเทศเชียงใหม่ที่แต่คือพลุสไตล์นี้ลงดิอะติเนี่ยดามีผู้จองเราก็อึนขึ้นมาก็ดิมาไอ้นาตัวเราดิอืมไอ้นาเนี่ยดิมาตัวไอ้นี้ตะลงไอ้นา2ลงชื่อว่าตอกมุ้ยนะดิมาเหลียวดิเหลียวไปเปลี่ยนตัดมั้ยเหรอเหลียวเดี๋ยวไอ้ตะชะไอ้ปั๊บๆเลยปัดไปโหลชิงมามาอึดเฉยนี่ไม่ทวินเนาะลิดมาไปย่ะนะนะคุณน่าทุจจังนะมาว่าคงจะจောက်หลุดอ่ะมันเอาอยู่แล้วก็ไม่เลยดิท้ายနိုင်ငံအတွင်းမှာနေတဲ့ညီကိုမောင်မှားရေပေါ့เนาะခုလိုမျိုးထူးထူးဆန်းဆန်းနေရာတွေရှိလို့ရှင်จောက်จောက်မက်ဖွယ်ကောင်းတဲ့အိမ်တွေပါတယ်ရှိရှင်ကျွန်တော်အကြောင်းကြာเนาะကျွန်တော်လာခဲ့မယ်เนาะကားရှိပြီဆိုတော့ကြိုက်တဲ့အချိန်ကောက်လာလိုက်လို့ရတယ်ဟာဘယ်စိတ်ဒီဟာဘယ်လိုလဲကြည့်စမ်းပါဦးဟောမြေမကားယူပါဆိုအကြိုက်ခံဆက်ပဲကြည့်သူ၆ပြည်လည်းရားတယ်ဟာအင်းကြီးကတော့ဓာတ်လေးပဲအင်းအင်းကတော့ဓာတ်လေးတော့များများတော့မရှိဘူးတက်ရကြောက်သေးဆိုလို့ရှိရင်တော့လုံးဝရှည်ကြီးဟမ်အေးတောက်သေးဆိုရင်တော့ငါလုံးငါတော်ကြောက်မှာလုံးဝရှည်ကြီးပဲကြောက်သေးဆိုရင်တော့လုံးဝဘဝကြီးအောင်ပေါင်းပေးနေဒီဘဝနဲ့ဆင်းနေတယ်ဘဝရဲ့တည်းကောင်းကလောင်လုံးဝပက်ပက်လက်တော်ကြီးဓာတ်ကြီးစစ်ဆောင်တနေရာကနေအားပေးနေတယ်ကျေးဇူးတင်ပါတယ်ဗျာဘာလို့ပါဟမ်ဘာကြီးဘလို့တန်ကြတာလေငါတော့မကြလိုက်ဘူးနော်မင်းပောက်ကြရတော့မပြောရအောင်ငါကြောက်တယ်ဒီနာတရပင်ရတယ်ကွာကျွတ်စင်အုပ်ဆိုင်ဒီရင်ကြောက်ထဲလာလိုက်ရတယ်နော်လက်ပြလွင့်သိမ့်မယ်ကျောင်းမှာဓမီလက်ကြည့်ပါဦးဓမီဂိတ်ကုန်နေလာရဆော့ဆော့ခံပြန်သွားမယ်ဆော့ဆော့ပြုတ်ကြလိုက်ခံပတ်ဆရာမင်းဆရာလို့ကြောက်ဆရာကောင်းတဲ့တရေအိမ်တော့မတွေ့သေးဘူးလေထိုင်းနိုင်ငံမှာပွဲသားတွေကတော့ကြောက်ဖို့ကောင်းတယ်ဟုတ်တယ်ထိုင်းကပွဲသားတွေကတရေတဲ့ကြောက်ဖို့ကောင်းတယ်เออน่ะทั่วไปเลยอ่ะကျွန်တော်တို့เนเน่လေးถ่ายပြီးတော့စောင့်ကြည့်လိုက်ပဲဗောနော်10 minutes 15 minutes လောက်တိတ်ပြီးတော့အရှင်တွေမထူးဆိုလို့ရှိရင်တော့လစ်မယ်ဗောနော်17 15 15ဖြစ်မယ်ညမခဏတက်แกမင်းเนเน่ขอไล่กว่าเออตะเกยลึกตาดูดิน่ะแต่ถ้าเราขอมือบ่ตรีทาได้ห่อแต่แล้วทุจ้างหมู่นี่แท้ชื่อเลยคือจริงๆแท้ป่ะบ่เดี๋ยวน้องเนี่ยไปกินได้แล้วชื่อได้จ้ะชื่อได้ยาย
တကယ်ကြည့်နေကြတယ်ကြားလားကြားတယ်ရောင်ကြီးကြီးတိသာသမောင်ခြေတန်နေကြားနေတယ်တကယ်ခြေတန်နေကြားနေရပတ်သွားနေချွတ်ချွတ်ချွတ်နေအောင်ပါဟုတ်ပြီဟုတ်ပြီဟုတ်ပြီကဲရှိတယ်ဆိုလို့ရှိရင်အတန်ကြဲကြဲလေးလုတ်ပြပါတနည်းရအောင်เนาะอืมกระโดดเนี่ยวีเนี่ยอาจารย์เนเน่วีเนี่ยโหไปต่อนี่ๆกะๆเล่มาลาพี่รออาจารย์ไปบ่าเนี่ยงานน่ะมากัดนี่เนี่ยโอ้ไโอ้คุณเนี่ยแค่เข้าอ่ะอืมเนาะแกๆทุรุซะๆเลยลุกอย่าบาชื่ออย่าซื้อขะจังๆนี่เปียวินไม่ปูหินพี่ยอเดี๋ยววินปูมาอีกนิดนึงป่ะมะเนาะเอ็งเนี่ยเอ็งเนี่ยอุ่นเนี่ยแหละกว่าเปลี่ยนเสียอืมถูกดิเนาะตะเนียๆก็นี่จะอัจฉะปะบาล่ะตะเก้ตะเก้เว้ยนิล้างาล่ะ6ค้ายมีဆိုလို့ရှင်ตึกเน6တော့ซ้อๆอ่ะตะแฉ่ပဲซ้อซ้ออ่ะดีนะตะแฉ่ပဲทุรุซะซะนี่ตุ้ยไล่ยาได้พี่รอซ้อซ้ออ่ะฉีดันတော့จ่ายได้ damage กล้องเท้ามาอตันปามาแล้วหมดเนเน่เลยวีเนาะเอ๊ะเปลี่ยนแบ็คก็นี่พี่รอหลุดอ่ะล่ะไม่หลุดซ้อซ้อตึ้งสั่นจิเนาะตบไม่หลุดจิไม่หลุดเลยไม่เลี้ยไม่เลี้ยซุยนี่ตะกะเปิ่นก็ลงปุ๊บตัวเนเน่จิที่ปุ๊บจ๋ามาก็นะโมโอเคทุรุซะซันเนี่ยก็โลจุนทุบปะบาล่ะนอกบีแล้นเนาะมะเน่ชอบเนี่ยท้ายตะแยก็เลยญาม่าโลขอโลยาดีไอ้ห่าญาม่าดิหนีตั้วบาเลยซูไอ้ไปชิมโมบ่เนาะฉันซ่องฉันซ่องซันซ่องว้าซซัวซซัวตันปยกจ๋าแล้วจอกเสียไอ้ตะเฉ็บไอ้ตะเฉ็บทุรุซะซันตุ้ยอ่ะดิถ้าเรามาเวทันทีเจกายจีนากายตะบะดูปยกจ๋าแล้วบาแล้วတော့ไม่ดีกูเล็ดสิมาတော့วนละวนจีนเต็มหมดเต็มไอ้หมอไอ้หมอซะตะตะชิมมาดีคันได้อ่ะနေပြီးတော့อตันตะตันจ๋าได้ပြီးတော့ดีญาตะคู่ปยกจ๋าด่าเวตุ้ยเสียทุรุซะซันแกๆเลุซะกองลงละจีปะซะป่ะဒီမှာလဲကန်ကြီးကွာအရှင်းမှာလဲကန်ကြီးဟင်းမလုံနေဟာဟင်းแล้วก็ตัวเล็กๆอ่ะครับครับงาถีไล่ได้แกๆๆอย่างครับเปลี่ยนจ้ะแกๆเราเปลี่ยนพวกเปลี่ยนพวก
ลงมาย่าลงโอเคเปลี่ยนรอบมาဖြစ်ပါတယ်ရှိတယ်ဆိုလို့ရှိရင်เปลี่ยนเกณฑ์นี่ลุซ้ําหมองกုံไดกုံกวนกูโดนไล่เอาหนอกเสร็จได้ด้วยไม่ได้อย่างเนี้ยชื่อคุณเนี่ยต้องมามาเลยไอ้นี่เราไล่มาล่ะเนี่ยกูไล่เอาหนอกเสร็จတော့မဟုတ်ပါဘူးဒီမှာဟာပေါက်ကဒီမှာပြန်စင်းမယ်လေးသိပြီးတော့သူစစံဘာမှမထပ်မတွေ့တော့ထပ်မတွေ့တဲ့အတွက်ကြောင့်မလို့ပေါ်ကနေတဲ့စာထုတ်ပြမှာဖြစ်မယ်တဲ့ဟုတ်တယ်အင်းအင်းကလုံးဝကြောက်စရာတော့တိတ်ကောင်းတယ်ဒန်းကြည့်အောင်ဒါပေမဲ့အရေးရောင်ပြတာမျိုးဘာမျိုးတော့တိတ်မရှိဘူးအတန်နေပါနေနဲ့ပဲအချက်ပြတာမျိုးပဲတွေ့ရတယ်ပေါ့နော်ကျွန်တော်တို့ကလည်းအရေးရောင်ပြမှာကြိုက်တာโอเคจะเซ็นเอาตรีครับอเลยังไม่นี่ครับคือว่าของหวานนี่ไอ้เองไม่ได้ดีจริงๆหรอหึกาหู้มายัดแค่ผมเห็นมาแล้วป่าเองมันไม่ดีหรอกผมต้องตอบอย่างนี้สิป้องเจ๋งพี่อ้งแล้วหมูอ้งမင်းတို့ကိုပွဲသားထင်တော့တရက်ကလန့်နေတာနေမစားတော့နောက်တဲ့ကောင်ပြောတတ်တယ်ဟုတ်တယ်ကဲဒီညတော့ကျွန်တော်တို့လည်းပြန်တော့မယ်ပေါ့နော်လားတာလည်းဝေးတယ်ကျွန်တော်ကားလမ်းကိုရောက်တဲ့အထီကိုကျွန်တော်လိုက်လွှင့်ပြီးတော့ပြမယ်ပေါ့နော်ဘလောက်ဝင်ရလဲဆိုအထဲကိုဒါတော့မှပဲဒီမှာကိုထင်ပြတဲ့ရက်ရောင်မျိုးတော့တိတ်မတွေ့ရဘူးပေါ့နော်အတန်နေနဲ့တော့ချိုး6ပြုံးပြောက်ဆိုတဲ့အတန်တွေပဲကြာခုနဒီပေးရလမ်းလျှောက်တာကြာနေနေကြောက်စီရဒီမှာလေးတစီဟိုဘက်ထောင်းမှာတစီဟုတ်တယ်ဒီမှာတစီညာအိမ်ကရှေဟောင်းအိမ်ပုံစံမျိုးပါနော်သူ့မှုဘလူးအိုင်ဒီယာနဲ့ဆောက်တာလည်းမသိဟုတ်တော့မိုက်တေကားတွေလည်းပတ်ပတ်လေးကဲအဲ့ဒီပါလားမလားကြည့်ဝင်လာမိပါတော့မမှာဒါကတော့နှောက်ချက်တူချင်းချင်းလေးအနေမိုးမလေးမလေးကိုခွင့်လုပ်ပေးပါကနာကောင်းပေါ်တိုင်းပြချတော့စိတ်ဆိုးရဲ့ကဲကျွန်တော်တို့အိမ်ပြန်ခရီးကိုစတင်တော့မယ်ပေါ့နော်ကျွန်တော်ကာလမဘော်ကြီးဟိုရောက်တဲ့အထိကျွန်တော်လိုက်ဖွင့်သွားမယ်ပေါ့နော်အော်ကိုပြန်မယ်ဗျာပြန်လာဒီမှာပဲအရေးရောက်နေများတွေ့မလားနတ်ဒီမှာကဲဒီမှာပြန်ချက်ကဲဒီမှာချက်ထိုးကြဆက်ဝင်ဟာလေးပေါ့ရပါ6လို့သူငါတို့ကြောက်နေတာငါတို့ကသူ့ကြောက်သူ့ကိုပြင်ကြောက်ကြည့ရမယုံမသေးပါဒီကပြလို့ပါဆက်တမေးရငါလိုက်ပြောင်းရင်ဓမီရလည်းကြည့်ပါဦးကွာဓမီရလည်းလစ်တော့မယ်နောက်ရက်မှကျွန်တော်တယောက်တည်းထပ်ပြီးတော့လာပြီးတော့ရိုက်မယ်ဗျာတယောက်တည်းကြည့်ကျင်နေတယ်ဆိုတော့ဘော်ဒါတွေအတွက်ပေါ့နော်တယောက်တည်းဆိုရင်တော့ကျွန်တော်အသေး6မလားလို့မသိကြည့်ရတယ်ပေါ့ကဲ
လက်ကြအင်းမင်းမမင်းမကွေ့ကွေ့ငါပြန်ရမှာတက်မယ်โอเคအားလုံးပဲမင်္ဂလာပါအဲဒီမှာအချိန်မနေတော့ဘူးလीเนาะအဲကျွန်တော်ကတော့မနက်တနေ့လုံးအိပ်ရတယ်ဗောနော်အလုံးမရှိဘူးအဖေါ်ခလာတဲ့တုံငယ်ချင်းကသူမနဲ့အစောရိထားပြီးအလုပ်လုပ်ရမှာအားကြောင့်မလို့ပြီးတော့လေကျွန်တော်အဲ့လာမျိုးတိတ်စိတ်မရှိဘူးတည်ရမှာလားကျွန်တော်ရိုက်ပြီဆိုလို့ရှိရင်ဟုံတိုင်းဂုံခွန်အရိပ်ရောက်နေပြရမှာကျွန်တော်ကြိုက်တာဒီညကတိတ်ပြီးတော့မချောက်တလို့ရောနော်ကျွန်တော်တုံငယ်ချင်းဘောဟိုတန်းပြုတ်ကြတာကလည်းတန်းဒီကြေကကြီးနာကိုင်းမလို့ပဲပြုတ်ကြတာလားချောက်တာလားလောက်မသေးွယ်ဘူးဒါပေမဲ့ကြတာကြီးကတော့ထူးဆန်းတယ်ဗောနော်လူလာမှကြတယ်ဆိုတော့เออဟုတ်เลยแม้ตะลุอเลตั้วล่ะไม่รู ကဲပြန်တော့မယ်နော်နေကြံခဲကြတော့တိုက်တော့မလားနဲ့ထွက်ထွက်ဓမီပြေးလိုက်